ါရှင် Good Morning News Channel ကနေကြိုဆိုလိုက်ပါတယ်အခုတစ်ခါတင်ဆက်ပေးမှာကတော့မန္တလေးမှာစီပင်ထွေအုပ်မိသန်ပါဝင်ဌာနဆိုင်ရာနန်းစီတရားဝန်ထမ်းနဲ့စတင်စစ်တင်တဲ့တန်နေရမန္တလေးမှာစီပင်ထွေအုပ်မိသက်အပါဝင်ဌာနဆိုင်ရာဝန်ထမ်းနဲ့စစ်တင်တဲ့တန်နေရကြောင့်ဝန်ထမ်းတရင်မြေချိုကပြောဆိုပါတယ်ယခုဩဂုတ်လ3ရက်ပိုင်းကစတင်ပြီးဝန်ကြီးဌာနဆိုင်ရာရုံးနေမှာရွေးချယ်ခံရသောနန်းစီတရားဝန်ထမ်းတချို့ကတခြားသောပြူစောထည်နဲ့တူစစ်တင်တဲ့နေတက်ရောက်နေရခြင်းဖြစ်ကြောင်းဝန်ထမ်းတွေကိုတည်တံစစ်တင်တဲ့ပေးခြင်းမဟုတ်ပဲဖြူစောထည်နဲ့တူပြစ်ခတ်မှုစစ်တင်တဲ့တရားရခြင်းဖြစ်ကြောင်းသိရှိရပါတယ်။အမျိုးသားဝန်ထမ်းတွေစစ်တင်တဲ့တောက်လိုက်ခွဲပြီးတန်နေရပါတယ်။တပ်ပြင်းကိုဌာနကိုပြန်လို့ရမှာလားမရဘူးလားတော့မသိသေးဘူးဟုမန္တလေးမှာစစ်တင်တဲ့တရားနေတော့ဝန်ထမ်းတောက်ကရှင်းပြပါတယ်။ထို့ပြင်မန္တလေးမြို့ပေါ်မှာလည်းလူငယ်များနေဖြင့်လှဆင်ဖွင့်လှစ်နေသောစစ်မှုထမ်းတင်တဲ့တရားရမဖြစ်မနေစင်ခေါ်မှုတွေရှိပြီးမန္တလေးတိုင်းတွင်ရှိ JR တွေနဲ့မြို့ပေါ်ရပ်ကွက်တချို့မှာလူကြီးနဲ့လူငယ်မျိုးစင်ခေါ်ပြီးစစ်တင်တဲ့တယောက်ခိုင်းနေကြောင်းရက်ကွက်နဲ့အုပ်ချုပ်ရေးဖွဲ့တွေကစင်ခေါ်ဖိအားပေးနေကြောင်းသိရှိရပါတယ်။အသက်35နှစ်အောက်ဆိုရင်လောက်စင်စစ်မှုထမ်းသွင်းနှံသွားမယ်လို့ပြောပါတယ်။အသက်36နှစ်ထက်ကနေအသက်60ထိအမျိုးသားတွေဆိုရင်ပြည်သူစင်မှုထမ်းတက်ရမယ်လို့ပြောတဲ့ဟုပြည်ကြီးတံခွန်မြို့နယ်မှာဒေသပြည်သူတယောက်ကပြောဆိုပါတယ်။လက်ရှိမှာဂျပန်စစ်ကောင်စီကနိုင်ငံတော်အမှာစစ်သားတွေစုစည်းတဲ့ပေါ်တာဆွဲဖမ်းဆီးမှုတွေကိုအရှိန်ဟုန်မြင့်တင်ဆောင်ရွက်နေကြောင်းလည်းသိရှိရပါတယ်ရှင်။ဆလပီတင်ဆက်ပေးမယ့်အကြောင်းအရာကတော့အာဆီယံဒေသတွင်တည်ရောက်ရှိလာပြီးမြန်မာနိုင်ငံကိုချိန်ချောက်လာတဲ့မြောက်ကြောက်ရောဂါand posh monkey posh ကူးစက်မှုဟာမြန်မာနိုင်ငံရဲ့အိမ်နီးစင်ထိုင်းနိုင်ငံတွင်ရောက်ရှိလာပြီလို့ထိုင်းသတင်းဌာနရဲ့ထုတ်ပြန်ကြေညာသိရပါတယ်မြောက်ကြောက်ရောဂါဟာလက်တလောကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့ကမ္ဘာ့ရေးပေါ်အခြေအနေအဖြစ်ကြေညာခံထားရတဲ့ကူးစက်ရောဂါပိုးဖြစ်ပြီးမြန်မာနိုင်ငံအတွင်းကိုလည်းကူးစက်လာနိုင်တဲ့အလားအလာတွေရှိနေလို့သတိပြုဆင်ခြင်ရမယ့်အခြေအနေဖြစ်ပါတယ်ဒီယောဂါ1958ခုနှစ်ကသုတေသနပြုလုပ်ဖို့တင်စီထားတဲ့မြောက်ဥစုတွေမှာပထမဆုံးတွေ့ရှိခဲ့လို့မြောက်ကြောင်ယောဂါလို့နာမည်တက်ခဲ့က1980ပြည့်နှစ်တွေမှာလူသားတွေတန်ကိုဆက်လာတော့ကိုစတင်တွေ့ရှိခဲ့ပါတယ်။ဒီယောဂါဖြစ်ပွားစေတဲ့ bias ပေါ်ကတိရစ္ဆာန်တွေကတစ်ဆင့်ကိုဆက်တာဖြင့်လူအချင်းချင်းလဲကိုဆက်ပြန့်ပွားစေလို့ WHO ကအခုချိန်မှာကိုဆက်မှုအရေးပေါ်ခြေနေကြေညာထားတာဖြစ်ပါတယ်။သတိပြုရမယ့်မြောက်ကြောင်ယောဂါလက္ခဏာတွေကတော့ဖျားတာ၊ခေါင်းရံကိုက်တာ၊ကြွက်တာနာကျင်တာခါနာတိုင်းအာရင်ကောင်းကန်တာပြန်ရည်အိတ်တွေရောင်ရမ်းတာနဲ့အရေပြားပေါ်မှာအနီကွက်သို့မဟုတ်အဖိုးပိတ်နေအရေကြည်မှုတွေထွက်တာတို့ဖြစ်ပါတယ်လက္ခဏာတွေကတခုဖြစ်တဲ့အနီကွက်တွေကိုစတင်ဖျားပြီးတရက်ကနေ၃ရက်တွင်းအရေပြားပေါ်မှာတွေ့ရပြီးနောက်အဖိုးပိတ်နေအရေကြည်သို့မဟုတ်အဝါရောင်ရည်တွေပြည့်နေတဲ့အရေကြည်မှုပြည့်မှုအနေထားတွေနဲ့တွေ့လာရတတ်ပါတယ်ဒီအရေကြည်မှုတွေဟာနောက်ပိုင်းပေါက်ထွက်ပြီးကြောက်တွေကအနာဖေးအနေနဲ့ကွာကျသွားပါတယ်လူနာတယောက်စီမှာအဖူးပိတ်တွေကိုအရေအတွက်အနှဲငယ်ကနေထောင်ပေါင်းများစွာစီတယောက်တက်ပြီးအဖူးပိတ်အများစုကိုမျက်နှာလက်ဖွာခြေဖွာပါးစပ်လိင်ကတဝိုက်နဲ့မျက်စိတွေမှာတွေ့ရတတ်ပါတယ်။မြောက်ကြောင်ယောဂါကြောင့်သိဆုံးနိုင်သလားဆိုရင်တော့လူနာများစုကရက်သပတ်အနှဲငယ်တွင်ယောဂါလက္ခဏာတွေပျောက်ကင်းသွားနိုင်တယ်လို့လူတချို့မှာတော့နောက်ဆက်တွဲယောဂါစိုးကျိုးတွေဖြစ်ပွားပြီးသိဆုံးတဲ့အထိလည်းဖြစ်နိုင်ပါတယ်။မြောက်ကြောင်ယောဂနောက်ဆက်တွဲစိုးကျိုးတွေအနေနဲ့ကတော့အရေပြားမှာအနာဖြစ်တာအဆုတ်ရောင်တာစိတ်ကြောင်ခြောက်ခြားဖြစ်တာနဲ့မျက်လုံးကိုယောဂပုံဝင်ပြီးအမြင်အာရုံထိခိုက်တာတွေဖြစ်စေနိုင်ပါတယ်။မြောက်ကြောင်ယောဂဖြစ်ပွားနေတဲ့နိုင်ငံတွေရဲ့သတင်းချက်လက်ပေးပို့မှုတွေအရလူနာ300ခန့်တုန်းကနေ600ခန့်တုန်းထိသေဆုံးခဲ့ပြီးယောဂအခန့်ရှိသူတွေနဲ့ကလင်းငယ်တွေအများဆုံးသေဆုံးတယ်လို့ WHO ကဆိုပါတယ်။ဒီချက်လက်တွေကယောဂဖြစ်ပွားမှုတွေရဲ့နိုင်ငံတွေရဲ့ယောဂစောင့်ကြည့်ကြည့်ရှုတဲ့စနစ်လိုအပ်ချက်အကန့်အသတ်တွေကြောင့်ပုံမို့တက်ချက်ခံမှန်းထားရလဲဖြစ်နိုင်တယ်လို့ဆိုပါတယ်။ဒီယောဂကုသပုံကယောဂကုသခံထားတဲ့တိရစ္ဆာန်တွေကိုကင်တွေထိတွေ့လို့လူကိုကုသစေတယ်လို့ယောဂလက္ခဏာခံစားနေရလူချင်းချင်းအနီးကပ်ကင်တွေထိတွေ့တာကနေလဲယောဂကုသနိုင်ပါတယ်။မြောက်ကြောင်ယောဂဖြစ်နေလူတက်ကယောဂလက္ခဏာခံစားနေရချိန်နှစ်ပတ်ကနေလေးပတ်တလအတွင်းတခြားသူကိုကုသစေနိုင်ပါတယ်။ဒါအပြင်ယောဂလက္ခဏာခံစားနေရသူကိုအနီးကပ်ကင်တွေထိတွေ့ခြင်းကလည်းယောဂကုသနိုင်ပါတယ်။အတူတူဖြင့်လူနာရဲ့အနီကွက်တွေခန္ဓာကိုယ်ကထွက်တဲ့အရေးတွေနဲ့အနာဘေးတွေကတဆင့်ကိုးဆက်ဆိုသလိုယောဂါဖြစ်ပွားသူကိုယ်တိုင်ထိတွေ့ပြီးတဲ့ bias ကန့်ညီနေသောအဝိစာအိယခင်းမျက်နှာသုံးပွားစားတောင်ရမသုံးတဲ့ပစ္စည်းတွေပကံတွေကိုကင်တင်ထိတွေ့ခြင်းကနေလဲတဆင့်ကိုးဆက်စေပါတယ်ထူးခြားတာကကြောက်ကြီးယောဂါကကွယ်စေထိုးထားသူတွေဟာမြောက်ကြောင်ယောဂါဖြစ်ပွားတာကနေတစ်စိတ်တစ်ပိုင်းကကွယ်မှုရရှိနိုင်တယ်လို့ WHO ကဆိုပါတယ်ကြောက်ကြီးယောဂါပပျောက်သွားတဲ့1989ခုနှစ်နောက်ပိုင်းကြောက်ကြီးယောဂါကာကွယ်ဆေးထိုးလုပ်ငန်းရပ်နားထားခဲ့လို့ငရဲသူတွေကကြောက်ကြီးယောဂါကာကွယ်ဆေးမတိုးနှံခဲ့ရတဲ့အတွက်လူငယ်တွေပိုသတိထားတဲ့လို့လည်း WHO ကအသိပေးထားပါဗျ။
ကြောင်ကြီးယောဂါကာကွယ်ဆေးတော်တော်များများကမြောက်ကြောင်ယောဂါကုသမှုကနေတစိတ်တည်းသာကာကွယ်မှုပေးနိုင်ပါတယ်။ကြောင်ကြီးယောဂါကာကွယ်ဆေးဆေးအသစ်တစ်မျိုးဖြစ်တဲ့ MVAPN Invamu Inverness of January ကမြောက်ကြောင်ယောဂါကုသတာကာကွယ်ဖို့2019ခုနှစ်မှာခွင့်ပြုချက်ရရှိထားပေမဲ့တစ်ကမ္ဘာလုံးတိုင်းတာနဲ့တွင်တွင်ကြကြအသုံးမပြုနိုင်သေးဘူးလို့သိရပါတယ်။လက်ရှိတော့မြန်မာနိုင်ငံအိမ်နီးချင်းထိုင်းနိုင်ငံမှာကမ္ဘာရေးပေါ်အခြေအနေကြီးညာထားတဲ့မြောက်ကျောင်းယောဂကုသမှုတွေ့ရှိထားပြီးဖြစ်တာကြောင့်မြန်မာနိုင်ငံသားတွေအနေနဲ့လည်းသတိပြုဆင်ခြင်နေထိုင်ဖို့လိုအပ်လာပြီးဖြစ်တယ်လို့အသိပေးတင်ပြလိုက်ရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့ထီးကြိုက်မှာစစ်ကောင်စီရဲ့အခိုင်အမာဆုံးတက်စကန်ဖြစ်တဲ့မြတ်တောင်တက်စကန်ကိုတိမ့်ပါရရှိခဲ့ပြီးမြို့အတွင်းမှာစစ်ကောင်စီတက်စကန်၃ခုသာကျန်ရှိစကိုင်းတိုင်းထိကြိုက်မြို့နယ်မှာစစ်ကောင်စီနဲ့ကချင်လွတ်လပ်ရေးတပ်မတော် KAI ဦးဆောင်တဲ့တော်လိုင်းပူပေါင်းတပ်တို့တိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးစစ်ကောင်စီမြတောင်တက်စကန်ကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ကြောင်းသိရပါတယ်။ထိကြိုက်မြို့တစ်ဖက်ကမှဘန်ကာရီကာကိန်းစကန်နေနဲ့အခိုင်အမာတက်ဆွဲထားတဲ့မြတောင်စစ်ကန်ကိုဩဂုတ်လ20ရက်နေ့မှာတော်လိုင်းပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ခြင်းဖြစ်ကြောင်းစေးသတင်းမြစ်ကသိရပါတယ်။စစ်ကောင်စီကစစ်ရေးပြင်းမဲ့မဟုတ်တဲ့နေရာတွေကိုပစ်ချနေတာအရင်ရက်တွေကတည်းကပါသိမ်းလို့ရတဲ့မြတောင်ကအေယာဝတီမြစ်ကိုသရာနဲ့ဆက်ထားတာပါမြို့ထဲကတက်တွေကလည်းမြတောင်မှာအင်အားတိုးချဲ့ပြီးအထိုင်ချနေတာပါဒရုန်းတံကာကွယ်ဖို့အတွက်ကုရေပါတိုးထားရလို့စေတရင်မြစ်ကပြောပါတယ်ထိကြိုက်မြို့တွင်ရှိစစ်ကောင်စီရဲ့ရွှေတောင်ဖရာကုံစခန်းနဲ့မြတောင်ကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတက်ကိုတော်လိုင်းပူပေါင်းတက်ကယမန်နေ့မနက်ပိုင်းမှာသိမ်းပိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ရှင်စစ်ကောင်စီကထိကြိုက်ရှိစစ်ကံများမကြစေအတွက်မြေပြင်ခံစစ်ပြင်လေကြောင်းမှပုံစံတိုက်ခိုက်ခြင်းတွေကိုပါပြုလုပ်ခဲ့ပြီးရမန်နေ့တနေ့ထဲမှာပင်ဝိုက်တွဲထောက်ပို့လင်းနဲ့ဘုံလုံး50ခန့်ကျင်းချပြီးဂျက်ဖိုက်တာနဲ့12ကြိမ်လာရောက်ပုံစံတိုက်ခိုက်ခဲ့ကြောင်းသိရပါတယ်တော်လိုင်းပူပေါင်းတပ်တွေကထိကြိုက်မြို့ကိုပြီးခဲ့တဲ့ဩဂုတ်လ21ရက်နေ့ကစတင်ကတိုက်ခိုက်ခဲ့ပြီးထိုနေ့မှာမြတ်တောင်တက်စကန်ကာကင်းစကန်ကိုသိမ်းပိုက်နိုင်ခဲ့ပါတယ်စစ်ကောင်စီကထိကြိုက်မြို့ကိုပြီးခဲ့တဲ့ဩဂုတ်လ20ရက်နေ့ကစတင်ကရမန်နေ့ဩဂုတ်လ22ရက်နေ့ထိပေါင်900ဘုံပအဝင်ဘုံလုံးရေ200နီးပါးကျဲချတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။လက်ရှိမှာထိကြိုက်မြို့အတွင်း၌မြသိန်းတန်စေဒီမှာတက်ဆွဲထားတဲ့စစ်ကောင်စီတက်စကန်၊ကျောင်းစေဒီတက်စကန်နဲ့မန်လေးမြစ်ကြီးနားလမ်းဆောင်အေယာဝတီတံတားထိပ်မှာတက်ဆွဲထားတဲ့တက်စကန်စုစုပေါင်းတက်စကန်၃ခုသာကျန်ရှိတော့ကြောင်းသိရပါတယ်။ထိကြိုက်မြို့တိုက်ပွဲမှာကချင်လွတ်လပ်ရေးတပ်မတော် KIA အရက်ခတ်တပ်တော် A ၊ကျောင်းသားတပ်မတော် ABSDF နဲ့ဒေသကာကွယ်တော်လိုင်းပူပေါင်းတပ်တွေပါဝင်ပြီးထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်ကောင်းယနေ့ဩဂုတ်လ23ရက်မနက်ပိုင်းထိတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုပြုလုပ်လျက်ရှိကြောင်းသိရပါတယ်။ထိကြိုက်မြို့တိုက်ပွဲအတွင်းစစ်ကောင်စီဘက်ကအလံဖြူတောင်လက်နက်ချင်တက်စကန်နေရှိသလိုစစ်ကောင်စီစကန်းစုကထွက်ပြေးသွားသူတွေလည်းရှိပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားကိုလည်းဖမ်းဆီးရမိမှုတွေရှိကြောင်းစေတရင်မြစ်ထံကနေသိရှိရပါတယ်ရှင်။ဆက်လက်ပြီးတော့မြန်မာပြည်တွင်းရေးနဲ့ငြိမ်းချမ်းလုပ်ငန်းစဉ်မှာမစွတ်ပတ်ဖို့တန်ထိတ်တန်ချထားသူတယုံစုံတရုတ်နိုင်ငံဖိတ်ကြားကြရကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဂျူလီဘီရှင်ဟာဩဂုတ်လ20ရက်ကနေ21ရက်ထိတရုတ်နိုင်ငံသို့လာရောက်ခဲ့လို့နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရအမျိုးသမီးမော်နင်ကပြောပါရယ်ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တရုတ်နိုင်ငံသို့လာရောက်ကနိုင်ငံခြားရေးဝန်ကြီးဝမ်ယီနဲ့တွေ့ဆုံဆွေးနွေးခဲ့တဲ့ကိစ္စရပ်တွေကိုမီဒီယာတွေကိုအသေးစိတ်ပြောဖို့ဩဂုတ်လ22ရက်နေ့သတင်းစာရှင်းလင်းပွဲမှာသတင်းထောက်တဝေးရဲ့မေးမြန်းချက်ကိုမော်နင်ကအခုလိုဖြေကြားခဲ့တာပါနိုင်ငံကြောင်းရေးဝန်ကြီးဝမ်ယီနဲ့အာရှရေအားထူးကိုယ်စားလှယ်တိန့်ရှိကျွန်းတို့ကဂျူလီဘီရှွန်နဲ့တွေ့ဆုံကမြန်မာရေးအမြင့်ချင်းဖလှယ်ခဲ့ကြလို့၎င်းကပြောပါရယ်တရုတ်နိုင်ငံကမြန်မာနိုင်ငံအချုပ်အခြာအာဏာလွတ်လပ်ရေးအမျိုးသားညီညွတ်မှုနဲ့ပိုင်နက်နယ်မြေတည်ကျင်းမှုကိုလေးစားသမှုရှိပြီးမြန်မာပြည်တွင်းရဲ့မြန်မာကိုယ်တိုင်ဦးဆောင်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာမစွတ်ဖတ်ဖို့တန်တိတ်တယ်ချထားလို့လည်းဆိုပါရယ်တရုတ်နိုင်ငံကအာဆီယံအဖွဲ့ကိုထောက်ခံပြီးဘုံသဘောတူညီချက်၅ရက်နဲ့လမ်းညွှန်မြေပေါ်၅ချက်ကိုထိရောက်စွာအကောင့်ထည့်ဖော်ဆောင်မှုမျှော်လင့်ပါကြောင်းဆက်ပြောပါရယ်မြန်မာရေနိုင်ငံအဖြစ်ရှာမှာကုလသမဂ္ဂကအပြုသဘောဆောင်သောအခန်းကဏ္ဍမှပါဝင်တဲ့ကိုတရုတ်နိုင်ငံကထောက်ခံပြီးအထူးကိုယ်စားလှယ်ကတာဝန်ထမ်းဆောင်ရမှာပံ့ပိုးကူညီဖို့အသင့်ရှိရလို့မော်နင်ကကတိပြုပါရယ်အထူးကိုယ်စားလှယ်ကဖွဲ့စည်းအားလုံးကြားဆက်ဆံရေးကိုဟန်ချက်ညီညီကင်တွယ်ကမြန်မာပြည်သူတွေရဲ့အကျိုးကိုဥထိပ်ပန်ဆင်ပြီးကွဲပြားမှုတွေကိုဖြေရှင်းမဲ့ထိရောက်သောနီးလန့်တည့်ရရှာဖွေရမှာမြန်မာကိုကူညီဖို့တရုတ်နိုင်ငံကမျှော်လင့်တယ်လို့လည်းဆိုထားပါရယ်ရှင်အခုတစ်ခါမှာတော့စစ်ဆောင်400ခန့်ရှိဒီပန်းရင်နှကားတွင်းရကိုစစ်တပ်ပေါင်းကျင်းစစ်ဆောင်400ဦးခန့်ခိုးလုံတဲ့စကိုင်းတိုင်းဒီပင်းမြို့နယ်နဂါတွင်းကျေးရွာကစစ်ကောင်စီကရမန်နေ့ည7နာရီဝန်းကျင်မှာပုံကျဲခဲ့တာကြောင့်ပြည်သူနေအောင်ထိခိုက်ခဲ့တဲ့စစ်ဆောင်ကိုညီသူများထံကနေသိရပါတယ်။ဒီပင်းမြို့နယ်နောက်ဖက်ချမ်းမှာပါဝင်ပြီးမြို့နယ်ဝေးတဲ့အဆိုပါရွာမှာယခုဩဂုတ်လတတိယပတ်တွင်ဖြစ်ပွားခဲ့တဲ့ဒီပင်းမြို့ပေါ်တိုက်ပွဲတွေကြောင့်ရှောင်တိန်နေရသူတွေလာရောက်ခိုးလုံနေခြင်းပဲဖြစ်ပါတယ်။စစ်ဆောင်တွေကိုကူညီနေတဲ့ဒီပိန်းညီနောင်များအဖွဲ့တာဝန်ရှိသူကစစ်ဆောင်တွေကစာတင်ကြောင်းနဲ့ဖုန်ကြီးကြောင်းမှရှိပါတယ်စာတင်ကြောင်းနဲ့မလန်မကန်နေရာမှာကျဲသွားတာ
စာတင်ကြောင်းဖုန်ကိုမကြတာကန့်ကောင်းသွားတယ်လို့ပြောပြထားပါတယ်။ဘုံကြရပောက်ကွယ်မှုကြောင့်အမျိုးသားတောင်းနဲ့အမျိုးသမီးတောင်းထိခိုက်ဒဏ်ရာရှိခဲ့ပြီးဒဏ်ရာမှာအသက်အန္တရာယ်မဆုံးရကြောင်းနဲ့နဂါတင်ရွာ၌ကာကွယ်ရေးတပ်တွေလှုံ့ရှားမှုရှိသည်ဟုသောသတင်းမှပေးမှုကြောင့်ဘုံလာကျဲခြင်းဖြစ်ကြောင်း၎င်းကပြောပါတယ်။စေကောင်းစီတက်ကညချိန်မတော်လာရောက်ဘုံကျဲတိုက်ခိုက်တာကြောင့်နဂါတွင်ကျင်အားရှိစစ်ဆောင်နေမှာစိုးရိမ်ထိတ်လန့်ပြီးတခြားကျင်အားများသို့ထပ်မံပြောင်းရွှေ့ခဲ့ကြပါသည်။ယခုလတွင်ဖြစ်ခဲ့တဲ့ဒီပင်းမြို့ပေါ်တိုက်ပွဲတွေကြောင့်မြို့အနီးနားဝင်းကျင်ရှိကျင်အားတွေမှာဒေသခံ2000ခန့်မှဘေးလွတ်ရာကျင်အားတွေမှာရှောင်တိမ်နေကြရပါသည်။ဒီပင်းမြို့ကိုပြန်လည်ထိန်းချုပ်ခဲ့တဲ့စစ်ကောင်းစီတက်ကလက်နက်ကြီးလက်နက်ငယ်တွေရန်တန့်ပစ်ခတ်ခြင်းမိုင်းထောင်ခြင်းများနဲ့တချို့ကိုမိရှုဖျက်ဆီးမှုတွေပြုလုပ်နေရကြောင့်တိုက်ပွဲတွေမရှိတော့တော့လဲဒေသခံတွေမှာမြို့နီးပင်ပြန်ကပ်မရဲသေးကြောင်းသိရှိရပါတယ်ရှင်။နောက်ဆက်အပိကြအတွက်ထူပင်ကျေးဇူးတင်ရှိပါတယ်။အားလုံးမွှန်လန်းချမ်းမြေ့ကြပါစေရှင်။